မင်္ဂလာပါခင်ဗျာကျွန်တော်ရော်နီဆန်းရွန်ပါကျွန်တော်ဆ ्याम ကျူးရဲ့မြစ်ပြင်ပေါ်မှာဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပေးချင်ပါတယ်မြစ်ပြင်ပေါ်မှာကျမရေကူးတန်တန်တက်မြေဟုကြေညာလိုက်သောအခါကျမတငယ်ချင်းများကအံ့ဩစွာရေမောရာကစနှောက်လောင်ပြောင်ကြသည်ရေကူးဝတ်စုံဝတ်ပြီးရှိုးပြခြင်းလို့ဟုကျမကိုသူတို့သတ်မှတ်ကြ၏လူတစ်ယောက်ဟာရေကူးတက်ဖို့တော်တို့လားပေါ့ကျမ၏တုံ့ပြန်ခြေပမှုကိုသူတို့လက်လျူရှုခဲ့ကြသည်သို့သောကျမ၏ရေကူးတင်တန်းချိန်များတွင်ကျမနှင့်အတူလက်နက်အစောထပြီးအဖို့အဖြစ်လိုက်ပါအားပေးခဲ့ကြပါသည်တစ်နှစ်ပြီးတစ်နှစ်ကုန်ဆုံးပြီးနောက်ကျမတဖြည်းဖြည်းရေကူးကျွမ်းကျင်သူဖြစ်လာသည့်အခါသူတို့၏စနောက်မှုများတဖြည်းဖြည်းကျဲပါသွားသည်ထို့နောက်ကျမအတန်းလိုက်ရေကူးချန်ပီယံထို့မှတစ်ဆင့်မေဂျာလိုက်ရေကူးချန်ပီယံဘဝသို့ရောက်လာ၏ထို့အခါသူတို့အားလုံးကျမအားတအံ့တောအလေးအနက်ထားလာခဲ့တော်သည်ရေကူးကျွမ်းကျင်သူဘဝရောက်ဖို့တကယ်တော့၅နှစ်တိတိကြာမြင့်ခဲ့ပါသည်ထို့နောက်ကျမ၏ရေကူးချန်ပီယံဘဝအင်တာဗျူးများစတင်ခဲ့တော်သည်အမ်နေဟာလေးအခုမှပဲနာမည်နဲ့လိုက်သွားတော့တယ်တကယ်တော့ကျမအားဤစကားဖြင့်သူတို့မကြာခဏရှုတ်ချပစ်တင်ခဲ့ပေါင်းများလာပါပြီကျမသည်အံ့ဩစရာကြောင့်စီစီတတ္တဝါအဖြစ်သူတို့မကြာခဏမြင်ခဲ့ကြသည်ပြောစမ်းပါဦးအမ်နင်ဘလို့ဖြစ်ပြီးရေကူးဖို့စိတ်ကူးပေါ်လာခဲ့ရတာလဲ။ဤမေခွန်းသည်သူတို့အတွက်တာမန်မေခွန်းဖြစ်တော်လဲ။ကျမအတွက်တော့ထူးခြားစွာခံစားရသည့်မေခွန်းဖြစ်သည်။ထိုမေခွန်းသည်ကျမအားသူတို့မေးခဲ့သည့်နင်နဲ့သူနဲ့ဘာဖြစ်လို့ကွဲသွားတာလဲဟုသည့်မေခွန်းလိုပင်အဖြေရခတ်သည်ဖြစ်၏။ကျမခက်ဟက်ဟက်ရီမောလိုက်မိသေးသည်ထင်သည်။ငါအဖြေချရရင်နင်တို့ရီမာပဲဟာ။တကယ်လည်းအဖြစ်အပျက်ကရည်စရာကောင်းသည်သို့သောဒါကလည်းရည်နိုင်သွားသည့်အချိန်မှဖြစ်သည်မရည်နိုင်သေးသည့်အချိန်တွေတုန်းကကျမနာကျင်ခံရခက်စွာမျက်ရည်ကျခဲ့ရသည်မရေပါဘူးပါဖြည့်မသာဖြည့်စမ်းပါကျမသည်အလေးအနက်စဉ်းစားပြီးနောက်တည်ကြည်သောမျက်နှာထားဖြစ်အောင်ကြိုးစားအင်ဂျူရီဆယ်လျက်သူတို့ကိုဖြေခဲ့သည်မိန်းမတယောက်ဟာဘယ်ကိစ္စမှမဆိုကိုချရာပေါ်ကိုရက်ဖို့အတွက်ရေကူးတက်ဖို့လိုတယ်ကွာအဲ့ဒါကြောင့်ငါရေကူးတင်ခဲ့တာပေါ့ထို့အဖြစ်ကြောင့်သူတို့အားလုံးဝိုင်းဆဲကြသောအခါကျမဟက်ဟက်ပတ်ပတ်ရှည်လိုက်ရတာအလွန်ပျော်စရာကောင်းပါသည်ကျမတို့ဤညောင်ဦးမျိုးသည်အေယာဝတီမြစ်ကမ်းပါးပေါ်တွင်တည်ရှိသည်ဖြစ်တော်လဲကျမရေမကူးတက်ခဲ့ပါရေကူးတင်ဖို့လဲလုံးဝစိတ်မဝင်စားခဲ့ဘူးပါညကမ်းပါးမှာရေချိုးသည့်အမှုကိစ္စများနှင့်လည်းကျမအလွန်ဝေးကွာပါသည်ကျမတို့အိမ်တွင်ညရေကိုမော်တာဖြင့်ဆုပ်တင်ပြီးရေတိုင်ကီမှကျသောရေကိုသုံးဆွဲကြသည်ဖြစ်ရာကျမတို့သည်ရေအတွက်အနေငယ်မျှပင်ပူပန်သောကမရောက်ခဲ့ရပါရေမကူးတတ်သောကျမသည်ရေလန်းခရီးကိုတော့အလွန်ခုန်မင်းစွာမမောခဲ့သူဖြစ်သည်ကျမ9တန်း10တန်းကျောင်းသူဘဝမှစ၍အရာဝတီမြစ်ကိုအထက်အောက်ဆုံဆန်သွားလာခဲ့သည်တက္ကသိုလ်ရောက်တော့တငယ်ချင်းတွေနှင့်ဆု၍ခရီးထွက်ကြသည့်အခါတိုင်းမော်တော်ဖြင့်မြစ်ကိုဖြတ်ရသည့်ခရီးများကိုကျမစိတ်ဝင်စားခဲ့သည်ကျမသည်မြန်မာနိုင်ငံ၏မြစ်တော်တော်များများတွင်ခရီးသွားခဲ့ပူပါသည်မန္တလေးမှမင်းကွန်းသို့အရာဝတီမြစ်ကိုဖြတ်လျက်မော်တော်ဖြင့်ကူးသွားပူသည်မန္တလေးမှပခုတ်ကူးသို့အသွားတွင်ပရိမမှချင်းတွင်းမြစ်ကိုဖြတ်လျက်ခရီးသွားပူသည်ပခုတ်ကူမှညောင်ဦးသို့မော်တော်ဖြင့်အေယာဝတီမြစ်အတိုင်းပြန်လာပူသည်မင်းဘူးမှမကွေးသို့အေယာဝတီမြစ်ကိုမော်တော်နှင့်ဖြတ်ကူပူသည်စေတုတ်တရာမြို့မှရှောက်တော်အထိလေဖြင့်မုံမြစ်ကိုစုံစမ်းပူသည်မော်လမြိုင်မှဖအံသို့တန်လွင်မြစ်ကြောင်းအတိုင်းမော်တော်စီးပူသည်ညောင်လေးပင်မတောင်းမှရွှေကျင်သို့စစ်တောင်းမြစ်ကိုဖြတ်လျက်မော်တော်စီးပူသည်ရွှေကျင်မြို့မှလည်းရွှေကျင်ချောင်းအတိုင်းလေစီးပူသည်ဗိမရန်ကုန်သို့ပင်လေရေပြင်အတိုင်းတင်ပေါ်ဖြင့်ခရီးသွားခဲ့ပူသည်ထိုရေချောင်းခရီးများတွင်အမြဲတမ်းပျော်ရွှင်ကြည်နူးရသည်ကြီးတော်မဟုတ်တခါတည်းရန်ရေကြီးသည့်အချိန်လေထန်သည့်အချိန်တို့တွင်လှိုင်းကြီးပြီးလေလူးလွန့်တိမ်ဆောင်းသည့်အဖြစ်များလည်းမကြာခဏကြုံခဲ့ရပူသည်ရေမကူးတတ်ပါဘဲနှင့်လေမော်တော်တင်ပေါ်စီးမိပြီးဆိုကြဲကအနည်းနှင့်အများတော့စွန့်စားရသည်ကြီးပင်ဖြစ်သည်
孙子奶的谁没洗白，毛多宝妈谁吃了吃，太来爸爸没骗奶妈。这妈阿妈没走，太冷些，也叫可以那姑妈，但连妈想讲一遍，怎么可以呢？门部妈没过多多，可都毛多可以免皮的。偷可以那裤子龙的，苏兰阿哥毛亚的免皮夹皮，毛地听说又要当姐免皮的。李家边听说在内呀，可以的免的，培养啥优劣，谁几年哦，就啥你家呀？但连恁想讲阿姑，怎么可以呢？怎么一芝麻看天木包？阿哥越压难得到嘞，明姑妈没过一段，可都毛多个哩嘛，滴滴哩皮的。毛多宝妈可以带瑞阿娘去苏表内伊。毛多白内阿妈前面那边呢，得拖大大老白洗了的。一要里的瓦岗那一年里来那一段，来里阿坦走那，怎么没得呢？阿里尼个罗毛多里的表哥呢，表哥呢要拉到来面片轮流里，怎么一面那嘛嘞？兰巴地一般一波名片所学练习的，小钱喇叭皮说嘛，一要里一边个嘞，没收奈奥接表乱拉的。毛多的兰面呢都得大皮，兰边加的卡一个呢能生人样大伊。面来都克桑桑撇单要许多卡，后边干奶来围，底边干奶来围挂咧，这么显得太太空个较难拉的。门部不干嘛，是跟爹拍的，莫也莫在面一家细木匠，莫娃娃的阿爷听你的喽。莫鬼怕个把戏嘛，伢的乱拍的嘞，莫在个人家片，莫娃娃的提起的。跟手里的莫到妈妈背后，怎么谁统统吃个拍阿哥的阿勇表里，伢是没他个呀的。偷偷阿太的人可以面，莫家看那人生拍照开阿到嘞，怎么是孤单嘛片面互到阿对，莫包个呗。干大林阿米，干大林阿帕索多是个帮过来，随便也有。是了那东巴古，古怪西格巴伊胡多是个过来，随便的泡泡也有人。偏拉米安德瑞特就点阿等偏他个的。干都三幺比，干宝都得来亚吹奈。现在嘛新年到，那边的大家都得去，有的也加上龙庙大家，阿亚亚个美丽大个伊。泰兰东路到松山木安德瑞哥，这么七千美里多的。头条嘞，老特松山木阿德哥沿山沿阿山顶偏内得意。这么阿对阿土家中到西康山木个背地也叫起嘛，让五个八百是照顾五门都，不敢一夜西干嘛毛多片大亚的去一边偏的。头起的这么不话的，白头嘛没表现没亚难多面，是难去一口偏内罗面。索拉一年内看着苦撇的片，也要认爷爷的念得三遍那边。莫奈巴多不敢让乌铁大人，索拉的不便敲对在撇。多多莫一烈烈的三三遍边，得看得看莫得烈边面上来天来天得到钱撇的。头年年那个也要认爷爷边来来几个的，让乌都撇的一单，怎么的？阿奶奶一夜嘛等爷爷面没睡眠。不敢都培养不来，不敢培养伢都来不先别被你家撇的。这臭爱的伢个，今毛肉一顿带苦的。这臭爱的伢个，带苦干伢好带伢人带苦的。白白撇撇，今毛个肉难免赚钱都撇的阿了。他们培养不起的伢，要难的培养伢去，谁问啥都是个来两撇大白干巴的。闽南都有个，只有别人带他到培养嘛阿啥不远，但不然后阿没赚到培养呢。培养都是啥的一体，突变学好几多外嘛，陆地难道培养伢？地理必须要学一熟悉培养伢。突然加入，这么来不先培养的，爱的嘛，这么一切都骗你的。突然都多见的培养伢都，免来骗的没有，十倍骗的没有，这么来骗开吧的。都讲让五百个培养伢都要普见的以后，阿受不了的。让五培养伢呢？培养铺面养的家嘛，学习工培养大批的。都讲了，大家母女工作及培养，照顾我们照顾要钱的和说白的。都表的培养面的，让五个班男人是锻炼知识的片，特别橄榄片大部来开开了的片，这么个是两个月前也白的。实在没到来的人那边，这么你没有看到眼前的阿婆哥哥，都过十八了吧？这么来不别个的。都讲，他们一提干片，讲当年的为啥讲的？
Jamaga, Yuba Beda, a diga pit, jang tenedi, take ban jangdu. Dodo, Sheham began payamia jang, swinui pion so yarendo. Jamanitu, a deep in yanit, say when Samujin, Dodo Niza swa, pale nijabadi. Modovore, payari a jang, payenri a jang, jang de yaya pion so yin, do ninjama, de yon de lazy, depo yagli, pion shuin gejadi. Duga, down dead down sin, re gu yan, who a jang pialia, a nayon jambal migo with habi. Baumi and Nago, cheer the low tea, bent and tawadi. Do in jiga, nebu dan, lay dan, can I me, cut jan jan cheat, a piano yang, less sheep, jang, jama, mammy thee. Jama, do go, a so pin, legro, angi, pew so so pin, yenny jajamama, Jacolo, a chante, away a samia pin, yen to yaro, a nangi, and all the loro shiba. Away a sajang, a nay a tap yang tat the laramadi. Do eat, noonyan, they muidi ham yan yare. Ma jojo, say kasasa ham yan shao la di hu, jama temi di. Ganzama, moto go yalia, de chongali shiado, go mien sinji shao dai, jamaru piatoyadi. Yemishido, de chongali go yodo, to de bien yan dai, chow to shao ki sajayadi. Beba wenjin di, nam yi dambe majaya o, de salia. Chow you de pet teshi, de bem yan tama, de yu a sayan and sozo go, aya baya shu shalia. Jamaru e jimo damyadi, donga bayam yati, lumpian ne kebuadi. Umema abianwe, gondoji paya a ne nek, motogo kana yasevi, jamaru paya shia, gomye sido, tacha yabiadi. Gomye majuanchen loja, maja kana susulia, da a oni kayadi, dugo jiga, jamatanga jenga, jimo nan kedole, jamaga, majimo yaba. Shuga panago bulolo silo, susu yarale, panaga a tujigo. Ale, Chirago to Sanji Tabi Panasidala. Do Chirama soon near the Tanan soon it, Gandara Sugo, Jama, Majakana, no Bia e. Ganara Susuim, Ganara Yogo, Jabi, Oyadre Gomue, Lala, Golobime. Jamaga, Gandara Yogo, Jabi, Do Cheboa Zama, Deno, Do Jimoga, Nyen, Hampiendi. Aya, Tale Sama, Kanani Dodomaba. Nelo karma, ne as you take a boomari body, not another winkle mame, you jong jong. Dodo, Jamatang a chingaba, why you talk can be rot, do matata the pin, yen can gayadi. Not kajayan, go now gani, go chill and dine like langua. Mohien, suta suni ome, jala. Do jiji nanet gong yinga, the ball do gaddi. A bianchi rain, the jamuni payado a doala night, do sumasumi, jamama, a yen susu doi. Jamagaro, Susu Raga, Joni, ye who did Nena Bapian, on e muteka, Najem Mugo, Den Kangayadi. Aya, Mabeshiga Dome, Ningana Gabela. Duga, say Magong Hampshin, Ninin Yunu Bureau, Jama, Jin Nettezoa, Bioni Kemidi. Jama, Dongoma Ascendre, Josuri Kemiapian, Chicho Lunini Pinidigo, Jacuti, Jama, Trijani de. Gomu, Shiga Peno, go to Jala, you would die me be near Salon Leja Dolly May. Pay Toka, Duga, Jama Pato, no pian lega, Bion Gili. Mashiga can't haro, ne a jata daraboa. Matame Nishiga nebida, eh? Jayeda sing it, Mashile. Toka, Jama, say chi nu chen yi dwadole, do mati o, hansong chen de e. Ha ha, long am yono, say tala cha chi cho cha doin, you are beau chachin shan pila mamhola. You nebi, damn you, you nebi. Jamaru, the ha ha, he mo gejadi. Jama, che cho majageba. Tojo, do jamago, see you in my pambe, be ten shang pimmy, my pimmygo, jama, matin and geba. A bianchi reno, moto di, jama a, so ye, doga yao, panti, be like badi. Hobet di baga, down kabiamia. Moye, dai sado jang, down like gue pianido, mi loamia. Langong the pue pianedo, Ludugo Wendazia Gumia, Sadirogo, Jamaru, Nemoria, Nipiengo, Piatai Lado, Jantan di Lego, Nena Moga, Can Yulia, Modo Satango, Natalia, Jamaru, Saga, the Conza, Naconza, Biola Jadi, Tona Duga, Modo Ubandu, Dwatai Mihu, Jamani Quequaga, Modo Ujo Nashi, Biamyatan de Kunai, Wentidi, Tona, Jibian Dedo, Lanai Tega, Tumyanado, Dekato Lego, Dede Yen Sanglia, Light Bar Lady. Tote Mabe, Moto Satan, Jodia, Shetuan Champiati. Duga, Gontong Giga, Papieta Lehu, Lam Medi. Sayadora, Majaugo, Canaliva,
莫多玛阿洛德玛里尼奥，十片诺布就啥子嘛？来的莫多个一身边耍带克里亚西的，西兰诺的西兰瑞人得多到莫多啊，王根呢？王根呢？拉瑞装带来的。莫多的干呢？尼尼阿尼阿他妈的皮皮，恰来来个面来都要多来的。西兰诺的莫多啊，阿里阿来装来尼多叫，莫多个后半提白人样个，烂一单，恁先来面得来皮来的。 这马的，没教的路很少有表内亚多嘞。现在个这天天空个所有部分那边，懒得吃包来用片，没多带毛端来的。这马一等爱情个是内巴古达的。这马个咯，现在要锻炼，不论个呢有大部分带一切家里面的嘛。头前段这马的，伊要里面一些来面个，就真正变来教养式温暖面的。 面熟的嘛，我为个几年打压喇叭伊，都阿爸妈撇单多些，十一千一年，十一千一年内，来一千一年高点，增加加进入一亩十块片伊。多多，现在因为来年天内生一千一年内，莫多十一多万个，面熟的嘛，阿龙教育体能些，安住来的苦撇的。八九慢慢的，偷偷多一千一年，怎么的？是看看中部的面，面一安住来面呢？ 家部的面，莫多担保担保钱，阿得得送钱，被偷看面过哒，面要加油的，太难拉来的。偷太难不看啥节目，怎么不将看那看啥开呀不多嘞？这钱币的钱，怎么阿多阿得骗来的？弟弟看嘛咯，怎么阿多教育动作目标，要认真克里的苦吧，不拉的。怎么阿那瑞，怎么吃多细腻搭配，好多要认真克里撇的。偷要认真装备。 这马的被安德烈内人生内里个，谁得打压亚木格里内个吧？看啥尼亚的？都这马阿那马西的，都些古达的。这库库安德烈教练，都的都吃多一撮，阿达古算月人生里面。这七人，这马到兰德库个，这马闹交涉嘛，王格内空得拉的。毛多的，这马内都写到爱家里登上大皮，是来面毛多的口吻个。 这么高看那么，是学术大把的。这么的，阿根的奥黑列，毛多问题都都讨论加大的。现在待在家里的片，这么毛起来多，都的这么西亚都想突然突然来人，是毛内的个面来哑巴的。记者，这么个对面老教育内的一千段，都个是毛内难得的啦。送上伢来摘点树，哎，阿库摘点的啦。 这都是毛些啦，都这么阿南妈问他个，这么不说出了，这么都个深深机密的，都面老面软，所以不办的一些一样，龙话没是吧？哥么，就没叫不报，都个不空中意，没叫报，毛多毛人干涉过野狗大马包，毛多奥马比没大部被野鸡了吧？他为咩故意没顾得不来？ 都按奥德罗面龙表达伊，多多七千遍表示来的。爸妈没叫完呢，毛多爸妈没骗包，骗人来变家都爬入这酷酷的对他，白罗马爷们那部，叫人的家骗人的，现在的对了俺。头先看那呢，这么谁得打压亚奥贝，毛多适当个变家来亚的，毛多适应苏娘的阿当个，弟弟卡罗打压拉的后甜美的，给。 对嘛呗，年年太的安。毛多的，你来嘛，蓝天片，绿来的呀嘛，变来电麦多的。头脑，适当的地片，细胞嘛，三点变乱啥表来的。这吃的吃，蓝天将空空断的多嘞，毛多的，细胞嘛，都蓝将那都变乱了些的。都个这么阿那嘛，跨步切蓝变变的。这么都蓝芒果，撇开那盘水塔来。郭某。 听他妈呗呢，看多多表了，都个搞得吃够来的。毛多爸妈们撇到屋里，哎，阿苦白尴尬到嘛？对面阿妈稍稍个来，不便也没事，阿苦来第一单便撇的。哥么，这个路毛多毛多阿比说话了，哥么怕了么嘞？这么看多多没了，都这么个我这边表的，刚才个古币嘛包哎。 这么些年嘛，见个你拿多话的，哥没给呗。
တယောက်တည်းကူပြေးမယ်ဟုတ်လားထိုခါကျမသူကပြုံးရီ၍ကျမကိုနှစ်သိမ့်သည်ဟာအေး sorry အန်ဟာငါကနေရေမကူတတ်တာမေ့သွားလို့ပါတကယ်ရေနစ်သွားပြီဆိုရင်နင့်ကိုငါတွဲပြီးကူပြေးမှာပါအခုစကားပြောနေချိန်မှာပဲကျမရေမကူတတ်ကြောင်းသူမေ့နေပါကအသက်အန်ဒရယ်နှင့်ရင်ဆိုင်ရသည့်အချိန်တွင်ကြောက်လန့်တကြားသူပို၍မေ့မှာတေးကြပါသည်ကျမသူ့မျက်လုံးများကိုစစ်စစ်ဆက်ဆက်ကြည့်မိတော့ကျမမြင်တွေ့ခြင်းသည့်လေးနက်မှုကျင်နာမှုအရေးတကြီးဂရုစိုက်မှုတို့ကိုလုံးဝမတွေ့ရဘဲရှိနေသည်ကျမတွေ့ရသည်ကဘာကောမှအလေးအနက်မထားသည့်ပေါ့တန်သောအပြုံနှင့်ရီမောသည့်မျက်လုံးများသာဖြစ်သည်ကျမသည်ကျမချစ်သူအပေါ်ပထမဦးဆုံးအချိန်တန်တရာဝင်မိ၏ရုပ်ရှင်တွေဝတ္ထုတွေထဲမှဇက်လိုက်မင်းသားကဇက်လိုက်မင်းသမီးကိုအသက်အန္တရာယ်ကြားမှသွားရောက်ရင်ဆိုင်ကကဲတင်ပေးသည့်အဖြစ်များကိုကျမအလွန်အားကျချေနှက်ခဲ့ပူသည်ဘာရန်အာဒမ်စ် Everything I do it for you တခြင်းကိုရင်ခုန်ကြည်နူးစွာနားထောင်ခံစားခဲ့ပူသည်တကယ်အဖြစ်မှန်မှာတော့ကျမအဲ့ဒီလိုမျှော်လင့်၍ရနိုင်ပါမလားရေနစ်နေတဲ့လူကိုစေရင်ရေကူးရတာလွယ်ပါမလားကိုမိုးဟင်ကျမအလေးအနက်မေးပြီးတော့သူကပခုံးတွန့်ဤတိတ်တော့မလွယ်ဘူးအဲ့ငါကလေးတယောက်ရေနစ်တာကိုဆဲဘူးတယ်ဟာအရန်ပင်ပန်းတာပဲငါဖြစ်ငါပါတည်ပြီးလို့အောင်းမိတာပဲလှိုင်းလုံးတွေကကန်းနဲ့ဝေးအောင်တွန့်တွန့်ပို့နေတာကိုဒါတော့နော်ကလေးက၈နှစ်၉နှစ်အရွယ်ပြဒါပေမဲ့ကန်းပေါ်ရောက်တော့ငါတတိလစ်လူမတက်မောနေပြီသူများအသက်ကယ်တယ်ဆိုတာနာမည်တော့ကောင်းပါရဲ့အဲ့လူကတော့တေလူမျောပါပဲကျမသူ့ကိုမယုံသင်္ကာဖြင့်ကြည့်မိသည်ကိုရင်နဲ့ရင်ယူတကယ်ဆယ်မှာလားဟင်ဖြစ်မှဖြစ်ရလေအံ့လဲရေနစ်မှာမဟုတ်ဘူးမော်တော်လဲအခုဘာမှဖြစ်တာမဟုတ်ဘူးဘာတွေလာမေးနေတာလဲဟင်အံ့မေးတာကိုဖြစ်ယူဆယ်မှာလားမဆယ်ဘူးလားသူမျက်မှောင်ကြုတ်ခါရှည်လေသည်ဆယ်ဖို့အခြေအနေပေးရင်ဆယ်မှာပေါ့အံ့ရဲ့ငါနဲ့နေနဲ့အဝေးကြီးမှလည်းမဟုတ်ဘူးမော်တော်လိုလှေလိုပစ္စည်းကြီးမျိုးနဲ့လည်းချားမနေဘူးနင့်ကိုလည်းမြင်နေရတယ်ဆိုရင်ငါဆယ်မှာပေါ့ဟာအခြေအနေမပေးရင်ဒီတိုင်းပြစ်ထားမှာပေါ့ဟုတ်လားကျမပြုံးဖို့စူးစမ်းလျက်မပြုံးနိုင်တော့ပဲအသံမတုံအောင်သာစူးစမ်းထိန်းချုပ်လိုက်ရသည်ယူကကို့အတွက်အသက်မစွန့်နိုင်ဘူးပေါ့သူသည်ပထမတော့ရီမောလိုက်တော့မလို့ပဲသို့တော့ကျမအားတအံ့တော့ကြည့်ပြီးနောက်မရီမောတော့ပဲခေါင်းတရမ်းရမ်းဖြစ်နေသည်အံ့ဒါတကယ်ဖြစ်နေတာမဟုတ်ဘူးလေအံ့နင်းလည်းဘာမှမဖြစ်ပဲနဲ့ကျမသည်သူ့ကိုစူးစိုက်စွာကြည့်ရကရုတ်တရက်မျက်နှာလွှဲပြက်လိုက်မိသည်သို့တော့မော်တော်ဆက်ပြက်နေစဉ်တုန်းကသူ့မျက်လုံးတွင်ကျမမြင်လိုက်ပြီးပဲအဖြေကိုကျမသိပြီးပြီလေသူသည်ကျမအကြောင်းကိုအစဉ်သဖြင့်ခေါင်းထဲထည့်ထားသူမဟုတ်ကျမရေမကူးတတ်ပါလားဟုတ်တတိယမြည်သူမဟုတ်ကျမအတွက်သူ့ကိုယ်သူဆင်းရဲဒုက္ခအတွင်းသို့ဆင်းသက်မြည်သူမဟုတ်ကျမလိုအပ်သမျှအရာရာကိုဖြည့်ဆည်းပေးဖို့လေးနက်သူမဟုတ်နတ်မောင်သောသူ့မျက်ဝန်းများသည်ရေရွှင်စရာကိုသာလိုက်ရှာနေမည်မျက်ဝန်းမျိုးအန်ဒရယ်ကြုံလျင်ကိုလွတ်ယုံပြေးမည်မျက်ဝန်းမျိုးပါပေးကြပါသည်သူသည်ကျမအတွက်အသက်ဆွမ်းမြည်ဟန်တစ်စက်မျှမရှိအံ့ရင်နစ်တဲ့အကြောင်းကြီးတွေးနေတော့လားသူကကျမ၏လက်ဖြားများကိုလူအလစ်တွင်ဖြတ်ခနဲထွေးဆုပ်၍ခက်ပြုံးပြုံးမေးသည်ကျမခေါင်းရမ်းကတစ်ချက်ရီမောမိသည်ထို့နောက်သူ့လက်ထဲမှကျမလက်ကိုမတိမသာဖြည့်ယူလိုက်ရသည်သူ့လက်အထီတွင်ကျမဟိုရခင်ကလိုရင်ခုန်စွာမကြည်နူးမိသည်မှာဘာကြောင့်လဲအန်ဒရယ်ကိုကြုံတွေ့လိုက်ရလို့ကျမ၏ကြောက်ရွံ့တုန်လှုပ်သွားမှုကြောင့်ပဲလားသို့မဟုတ်သူ့အပေါ်မှာကျမယုံကြည်မှုကင်းမဲ့သွားလို့လားဒါဖြစ်ရောဖြစ်တင်ပါရဲ့လားမော်တော်ဆက်ရက်သွားရခြင်းလှိုင်းလေထံကမော်တော်ရိမ့်ထိုးလှောက်ခါခြင်း၎င်းတို့သည်ကျမချစ်သူနှင့်ကျမအကြားရှိနှွေးထွေးချစ်ခင်မှုကိုအေးဆက်စိမ့်ကားအောင်ဘလောက်အထိအကျိုးတက်ရောက်စေနိုင်မှာပါလဲဟာနောက်ဆုံးတော့ဘေးမတည်ရံမခပဲပြန်ရောက်ပြီပေါ့နင်တော့မသိဘူးငါဖြင့်စာလိုက်တာအံ့ရကဘာမှကပ်မိတော့အခါသူသည်ပေါ့ပါရွှင်ပြသွား၏ကျမသည်ထုံပေပေခြေလှမ်းများဖြင့်မော်တော်မှဆင်းရံဟန်ပြင်မိသည်ကျမသည်ဘာကောမှမခံစားနိုင်သလိုဥကြောင်ကြောင်ကြီးဖြစ်နေခဲ့၏သူကန်းဆက်တို့ခုံဆင်းပြီးနောက်
จม่าขงเสียงตุลลากูแกมปีไลปาดีซอซอรงสีกาตุลลามยาโกจม่าอากูจิจิสกันบีตุขงอาบอยงจีเสียชาจวาขณะขณะเซงเกบูดีจีนูเปียวชวนเกบูดีจีนั่นนั่นเต็งเกบูดีเยกูกาตุลลาดีจม่าอามีดีขงอาโกเนี่ยมาปีรอเชยตัวดอทุลลากูเป็นฮันมาเปียสกันยจม่าเตเปียนกันซาตุขงเซียงชาไลดีจม่าเย็นเนี่ยมาอัดวีตคู่เดชีจม่าเยกูเต็มมาพิมีทอพิบจะดีงานเนี่ยเช่าเนี่ยต่อจามิ่งเขบับยีจม่าเนี่ยตัวเวกว่าจารีก้าวมีหุจม่ากาเบสัตย์เจนส่งพิฆาจม่ากาเบสัตย์เจนหลังเขยเกี่ยตัวดีจม่าอิสัยกูน้ำมันเลยในส่วนสวีสวาพิจันยิ่งเขดีมาหน้าจีลาดอตัวดีจม่าเหนียวเล่นทาร์ดลูจม่าอาจังเป็นตัวชูจินอัตนาขันจินลงว่ามาพิลูเขบีเนี่ยพี่เอาเล่มเหนียวจีลาเนี่ยเอาผ้าจังพิจันเนี่ยทาร์กันเลยเอาเปลือกมาเปลือกมาไอ้ตัวดีเต็มเป็นสีกูดอตาจะจีและตีเนี่ยทุเรียบางกูมาไม่ยอมจีนันดอดูเดียวหันเพียงอาการยาขัดสวาจันยิ่งเขยดีจม่าตัวกูบางจังพิจันมามาปีไหนแกบ้าจม่าปีไหนที่จังพิจันกูตัวน้าเล่นไหนมาไม่หกตัวเล็กขันไหนมาเล่นไม่หกตัวดำไม่หกอาชาเป็นตัวมาน้าเล่นเล็กขันไหนมีไม่เท่ามาทุกอย่างเลยจม่าเนี่ยตัวกวยกว่าตัวใหญ่ที่จะเอาเงินกูเป็นตั้งเงินจริงกูมาจม่ามาพิจารณาทุกอย่างจม่ายิ่งกูติงเขยที่จะเอาเงินกูเลยยิ่งดูมีอะไรไปจะคุลูกาลามยาสวาจามีเข็บยี่ดีน่าจวนอ่ะมอตัวบอกกับพี่จะดีจม่าจวบหาตาจะคูพี่ตัวเก็บยี่หัวเซงก์จม่าอินนาจีมูเนอขยันขมูรูกูเลยจม่ากูแรงยิ่งมอหนังเก็บยี่โลกมาสิกูเพียงมันสายอยู่อภิทูยังไม่เพียงไหนโตปุ๊บสามยาสว่าสีไหนจางเลยจะมาเล็กขังแกบาบีตะคารอพยาผู้เอเดรุโกเอียบริมยิ่งเชียวมอดอกีเพียงกงดอกีพยาเนจ้ากูอุเมนโตไลปูยาจัดดีโทคามิโอเรนจะมาตัวกูอเมียลโลตรียาจับบาบีโทคามิโอเรนจะมาขั้นเชี่ยเพียงเปียวมีตัวเดียวโตโตจะมาเช่นเนมาล้วนสุดแต่ตาดีเวทนาเพียงนี่กันเนี่ยน่าจะเลี้ยบเป็นตัวยาจะบาดีจะคู่รออาลงปีส่งตัวเก็บีตัวกูเลยจะมาจะเจนจะข้ามยาเปลี่ยนเลยมาจุยยาเราพี่พี่ดีจูยี่เปลี่ยนบ่มาออกก็จะท่องกูอยากกูจะชอบไม่ให้ตีมากระเซ็นปีบาปีเปล่า